ကျမ်းမိုင်နဲ့အကစားဝင်ကြီးဌာနရဲ့ညွှန်ကြားချက်တွေကိုလိုက်နာပြီးလူစုလူဝေးနဲ့တောင်းဆိုဆန္ဒပြတာတွေမပြုလုပ်ဖို့အလို့သမားလူဝေးမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနကညွှန်ကြားချက်တရက်ကိုဧပြီလ3ရက်ရက်စွဲနဲ့ထုတ်ပြန်ခဲ့ပါတယ်။ဒီညွှန်ကြားချက်နဲ့ပတ်သက်ပြီးအမျိုးသားလွှတ်တော်ပြည်ရင်းပြည်ပအလို့သမားရေးရာကော်မတီဥက္ကဋ္ဌကအခုလိုအတည်ပြုပြောကြားပါတယ်။မနေ့ကဟိုညနေ4နာရီမှာထုတ်တာလေ။မဒီလိုအဲ့ဝင်ကြီးဌာနအခုထုတ်တဲ့စာကိုကိုယ်လည်းတရားဖတ်ပြီးပြီ။ဟုတ်။သူကကျမရဲ့ဝန်ကြီးဌာနကထုတ်တဲ့ဧပြီ30ရက်ဒီလူစုလူဝေးမလုပ်ပါဘူးဆိုတော့ရိုးသားစင်ကော်မတီရဲ့ညွှန်ကြားချက်အရကျမဝန်ကြီးဌာနထုတ်ပြန်တဲ့စာအုပ်တော့ကိုးကားတာကိုးကားတာပြည့်တဲ့လူသမားတွေကလူအစုဝေးဆန္ဒပြတာမလုပ်ပါနဲ့လို့ပဲသူကပြောတာရေးယူတာကြတော့ဟုတ်လားကျမဝန်ကြီးဌာနကထုတ်ပြန်တဲ့ညွှန်ကြားချက်အရပဲသွားမှာလူသမားဥပဒေအရမသွားဘူးနောက်တစ်ပိုင်းရကြတော့ကိုတလေတရားနေတဆင်ပဲအောင်ရှိတဲ့လူတွေညှိနှိုင်းပါစွာလေးပါလေ။ဒါအလိုလေးကိုစားပြုပြီးတော့ညှိနှိုင်းတဲ့အလိုလေးလုပ်လိုက်ရင်တော့ခုနကကိုရိုနာဗိုင်းရပ်စ်ကာကွယ်ရေးလုပ်ငန်းတွေအတွက်ပို့ပြီးတော့ထိရောက်မှာပါလေ။ဒီညွှန်ကြားချက်မှာတော့ကျန်းမာရေးနဲ့အကစားဝင်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်နဲ့နိုင်ငံတော်သမ္မတရုံးဝင်ကြီးဌာနရဲ့ညွှန်ကြားချက်အရကိုဗစ် -19 ကူးစက်ပြန့်ပွားမှုဟာလူစုလူဝေးတွေကနေတဆင့်ကူးစက်ပြန့်ပွားနိုင်တဲ့အတွက်လူစုလူဝေးတွေနဲ့ကျင်းပရတဲ့အစည်းအဝေးတွေအခမ်းအနားတွေပွဲလန်းသဘင်တွေကိုဧပြီ30အထိရပ်ဆိုင်းထားပြီးမပြုလုပ်ဖို့ညွှန်ကြားထားကြောင်းပါရှိပါရယ်။ဒါပြင်စစ်ရုံအလို့သမားတွေအနေနဲ့၎င်းတို့ထုတ်ဖော်လိုတဲ့ဆန္ဒတွေကိုကိုယ်စားလှယ်တွေကနေတဆင့်သက်ဆိုင်ရာကိုအတိပေးညှိနှိုင်းဆောင်ရွက်ခွင့်ရှိပေမယ့်အခုအခါစစ်ရုံတချို့ကအလို့သမားတွေဟာစူဝေးတောင်းဆိုတာတွေစစ်ရုံရှေ့မှာပိတ်ဆို့ဆန္ဒထုတ်ဖော်တာတွေပြုလုပ်နေတာကိုတွေ့ရတာကြောင့်လူစုလူဝေးနဲ့ဆောင်ရွက်တဲ့မြေတိကိစ္စကိုမစိုးမပြုလုပ်ဖို့ညွှန်ကြားထားတဲ့အချိန်မှာထုတ်ပြန်ချက်တွေနဲ့မကိုက်ညီတဲ့စူဝေးတောင်းဆိုဆန္ဒပြတာတွေမပြုလုပ်ဖို့နဲ့ပြက်ကွက်ပါကဥပဒေနဲ့အညီအရေးယူနိုင်တယ်လို့ညွှန်ကြားချက်မှာပါရှိပါတယ်။အလို့သမားတွေအနေနဲ့ဥပဒေပါအခွင့်အရေးတွေကိုသတ်မှတ်ချက်နည်းလမ်းတွေအတိုင်းစနစ်တကျတောင်းဆိုကြဖို့အခုအချိန်ဟာနိုင်ငံသားအလုံးရဲ့ကျန်းမာရေးအတွက်အရေးကြီးတဲ့ကာလကိုဖြတ်သန်းရချိန်ဖြစ်တဲ့အတွက်ကျန်းမာရေးနဲ့အကစားဝင်ကြီးဌာနကထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေကိုတိကျစွာလိုက်နာဆောင်ရွက်ဖို့နဲ့လူတွေစုဝေးတောင်းဆိုတာဆန္ဒပြတာတွေမပြုလုပ်ကြဖို့အတိပေးအကြောင်းကြားထားတယ်လို့လည်းညွှန်ကြားချက်မှာပါရှိပါရယ်အပြင်မှာသာလူစုလူဝေးမလုံးရဘူးလို့ညွှန်ကြားထားပေမယ့်စစ်ရုံတွေထဲမှာကအပြင်ကထက်လူစုလူဝေးများပြားတဲ့အတွက်ပိတ်ပေးဖို့ဆန္ဒပြတောင်းဆိုနေရတာဖြစ်တယ်လို့လည်းဧပြီလကိုအနေဆုံးလောက်ခလာစာပေးပြီးစစ်ရုံယာယီပိတ်ပေးဖို့တောင်းဆိုနေတဲ့ Blue Diamond H.O. စစ်ရုံကအလို့သမားခေါင်းဆောင်မတ်ဆာစာထွန်းကအခုလိုပြောပါရယ်COVID-19 ယောဂါတွေအခုဆိုရင်လက်ရှိချိန်တွေတကဘာလုံးလုံးလို့ဖြစ်နေတဲ့အတွက်ပေါ့နော်တယောက်ယောက်ကမြန်ဒီထဲမှာဖြစ်လို့ရှိရင်အမားတို့ကျန်းမာရေးဘယ်လိုပြောမလဲအသက်အန္တရာယ်ပါဆိုးရင်ရတဲ့အခြေအနေတွေရောက်လာမယ်သူတို့တာဝန်ယူမှလားဆိုတော့လည်းမယူဘူးအဲ့အတွက်နဲ့မအားတို့ကဒီလိုမျိုးဟိုယောဂါကြောင့်ပေါ့ယောဂါအခြေအနေတွေဆိုးလာမှဆိုးလို့မအားတို့ဒီလိုမျိုးယောဂါချင်းဖြစ်တယ်လူဒီထဲမှာဆိုရင်လူစုလူဝေးမလောက်ောက်ဘူးဆိုတဲ့အချိန်မှာဆက်ယုံထဲမှာလူတွေကဒီထက်မကအပြင်းအထက်တောင်လူစုလူဝေးများနေသေးရဲ့လေအားကြောင့်မို့ယောဂါတွေကိုလည်းကြောက်လို့ဒီလိုမျိုးတောင်းဆိုရတဲ့လက်ရှိမှာရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့လှိုင်သာယာရွှေပြည်သားဒဂုံစိတ်ကန်းအဆန်းရှိတဲ့စက်မှုဇုံတွေမှာရှိတဲ့အလို့သမားတချို့ဟာကိုဗစ် -19 ရောဂါကြောင့်ဆက်ယုံအလို့ယုံတွေကိုဧပြီလ1ရက်ကိုအနေဆုံးလောက်ခလာစာပေးပြီးပိတ်ပေးဖို့တောင်းဆိုဆန္ဒထုတ်ဖော်မှုတွေရှိနေပါတယ်